မင်္ဂလာပါ Promise Sky TV မှာကြိုဆိုပါတယ်ဒီဗီဒီယိုမှာတော့ email နဲ့အလုပ်လျှောက်တဲ့ချိန်ကျရင် cover letter နဲ့ CV ဘယ်လိုရေးမလဲဆိုတာပြောပါမှာပါဒီနေရာမှာမေးစရာရှိပါတယ်တချို့ကမင်းကဘယ်လောက်တက်နေလို့လဲငါတို့ကမင်းထက်အများကြီးပိုတက်တယ်ပေါ့ဒီဗီဒီယိုလုံးဖြစ်သွားတဲ့အကြောင်းရင်းကကျွန်တော် viewer တွေကတယောက်ကနေဒီ topic နဲ့လုပ်ဖို့ request လုပ်လို့ပါနောက်ပြီးတော့မလုပ်ခင်မှာလည်းကျွန်တော်နဲ့နီးစပ်ရ HR တွေကိုတော့ like မေးတယ်ပေါ့နော်သူတို့ interview မခေါ်ခင်ဘယ်လိုအချက်တွေကိုအဓိကထားပြီးကြည့်လဲဆိုတော့နောက်ပြီးတော့ကျွန်တော် youth central တို့ job street တို့ကနေပြီးတော့လည်းလိုအပ်တဲ့အချက်လက်တွေကိုလိုက်ပြီးတော့လေ့လာခဲ့ပါတယ်ဒါပေမဲ့ဘယ်လိုပဲပြောပါကျွန်တော်ပြောတဲ့အချက်တွေကနေလိုအပ်ချက်တွေမှားတာတွေလည်းရှိကောင်းရှိနိုင်ပါတယ်အဲ့တော့အဆုံးထိကြည့်ပေးပါပြီးတော့ကျွန်တော်လိုအပ်ချက်တွေမှားတာတွေကို comment မှာအားလုံးပြန်လေ့လာလို့ရအောင် comment လုပ်ပေးကြပါလို့ပြောချင်ပါတယ်စလိုက်အောင်အဲ့တော့အရင်ဆုံးအနေနဲ့ email ကိုစပြောအောင် email နဲ့လုပ်ရှောက်ပါဆိုတော့ကျွန်တော်ဆိုရင်တော့ Gmail အများဆုံးသုံးတယ်ပေါ့နော်အဲ့တော့ဒီ Gmail ရဲ့ name ကကိုယ့်နာမည်အတိအကျမဟုတ်တော့မှ professional နဲ့ဆန်တဲ့အားလည်းဖြစ်ဖို့လိုပါတယ်ကျွန်တော်ဆိုလိုတာအဲ့လို I love you baby@gmail.com နော် hellokitty123@gmail.com အဲ့လိုတွေတော့ဖြစ်လို့မရဘူးပေါ့နော်ကိုယ့်ရဲ့ Gmail ကပေါက်ခဲ့ရနာမည်ကြီးဖြစ်နေတာဆိုတော့ဒီ email ကိုဖတ်လိုက်တဲ့ HR ကလည်းဒါကပေါက်ခဲ့ရ email ပါဆိုပြီးတော့ဖွင့်ပြီးဖတ်မှာတော့မဟုတ်ဘဲနဲ့ delete လုပ်ခံရမှာပါအဲ့တော့ဒုတိယအနေနဲ့ကျွန်တော်ပြောချင်တာ cover letter ပေါ့နော် cover letter ဆိုတာဘာလဲ cover letter ဆိုတာတော့ကျွန်တော်တို့ email ရေးတဲ့ချိန်ကျရင် subject ပြီးရင်ထည့်ရတဲ့ body ပေါ့ကျွန်တော်တကယ်ချင်းတချို့မှလို့ရှိတယ်အဲ့လိုသူတို့အလုံး email နဲ့အလုံးလျှောက်တယ်ဆိုပေမဲ့သူတို့ subject ရေးတယ်ပြီးတော့ CV တွဲပြီးတော့တန်းပို့တာတွေရှိတယ်အဲ့ဒါကျွန်တော်အထင်တော့တော်တော်မှားတဲ့ချက်ပါဘာလို့လဲဆိုတော့ cover letter ဆိုတာဒီသူ CV ကိုဖတ်ချင်စိတ်ရှိအောင်သူဆွဲဆောင်ပြီးရေးရတဲ့ဟာတစ်ခုပေါ့နော်ဘာလို့လဲဆိုတော့တစ်ဖက်မှာကိုယ်စာကိုဖတ်နေမဲ့လူကကိုယ်နဲ့တစ်ခါမှမတွေ့ဘူးတဲ့လူအဲ့တော့ကြတော့ကိုကဒီကိုမှရှိတဲ့ scale တွေကိုမှရှိတဲ့အကြောင်းအရာတွေကိုဒီမှာအချင်းချုပ်ပြောထားပြီးတဲ့ချိန်ကြတော့မှတခြားလူကိုဒီ CV ကိုဖတ်စီချင်အောင်လုပ်တဲ့စာပေါ့နော်အဲ့ဒါ cover letter လို့ခေါ်ပါတယ်အဲ့တော့ cover letter ကိုဘယ်လိုရေးလဲ cover letter ကိုကျွန်တော်တို့အပိုက်3ပိုက်ခွဲပြီးရေးတင်တယ်လို့ထင်ပါတယ်ပထမဆုံးပိုက်မှာတော့ကိုယ့်ကို intro လုပ်ရတာပေါ့နော်ငါဘယ် company မှာဘယ် position နဲ့ဘယ်လိုလုပ်နေလဲဒါမှမဟုတ်ရင်ကိုအကြောင်းသားအခုမနေ့တနေ့မှာပွဲရထားတဲ့လူဆိုလဲငါဘယ် university ကနေဘယ် major နဲ့ဘယ်လိုပွဲရထားတယ်မင်းတို့ company ကဘယ် position ကိုအခုလျှောက်တာပါပေါ့အဲ့လိုမဟုတ်ဘူးကိုကနေပြီးတော့သူတို့ကကြော်ညာထားတာမရှိဘူးကိုကသူတို့ inquiry လုပ်တာပဲဆိုရင်လည်းဒီဟာတွေတော့ရှိတယ်ပေါ့မင်းတို့ position မင်းတို့ company ကဘယ် position ကအခုချိန်မှာလဲငါနဲ့ဘယ် position ကတင့်တော်မယ်တင့်တော်လဲအဲ့လိုမျိုးမေးလို့ရပါတယ်ဒုတိယအပိုက်မှာကျတော့ကိုမှရှိတဲ့ skill set တွေကိုကြွားရတာပေါ့ဒီဘာမှရှိတဲ့ skill တွေကမင်းတို့ company က position နဲ့ဘယ်လိုတင့်တော်တယ်ဘာကြောင့်တင့်တော်တယ်ဆိုတာမျိုးကိုကကြွားတင်ပါတယ်ဥပမာဆိုကိုယ်ကအခုလောလောဆယ်အလုပ်လုပ်နေတဲ့လူဆိုရင်ဒီလို experience ကြောင့်မင်းတို့ company က position နဲ့ဘာကြောင့်တင့်တော်တယ်ဘာမျိုးအချင်းချုံပေါ့နော်အချင်းချုံပြောတင်ပါတယ်နောက်ဆုံးအပိုက်မှာတော့ကိုယ်ကို interview အတွက်ခေါ်ခြင်းတယ်ဆိုရင်ဆက်သွယ်လို့ရမယ်ဖုန်းနံပါတ်တို့ email address တို့ဆက်သွယ်လို့ရမယ်အချိန်တို့ပေးတင်ပါတယ်ကိုကပြန်ပြီးတော့သူတို့ကိုဘယ်လိုချိန်မှာပြန်ပြီးတော့ contact လုပ်လို့ရမယ်ဆိုတာလဲတခါတည်း information ပေးထားတင်ပါတယ်အဲ့တော့အချင်းချင်းပြီးပြောမယ်ဆိုရင် cover letter ဆိုတာကတော့ CV နဲ့မတူပေါ့နော် CV ဆိုတာကတော့အကျယ်ပေါ့cover letter ကကျတော့အချင်းချုပ်ပေါ့တိုးနိုင်တဲ့မြတ်တူရေးပါဒါပေမဲ့အဲ့တူတုတ်ထဲမှာတော့အရေးကြီးတဲ့ important information တွေအကုန်ပါပါတယ်အဲဆိုခုနောက်ဆုံးအနေနဲ့ CV ဆိုတာပါလဲနည်းနည်းဆွေးနွေးကြအောင်ကျွန်တော် single မှာတော့ resume လို့ခေါ်တယ်ပေါ့နော်အဲ့တော့တစ်ခုက CV တစ်ခုက resume ဘာတွေလဲပေါ့နော် CV ဆိုတာကျတော့ကိုကျောင်းတက်ခလေးကနေပြီးတော့အလုပ်လုပ်တဲ့အချိန်ဒီတက်ခဲ့တဲ့မြတ်တင်တဲ့နေလုပ်ခဲ့တဲ့မြတ်အလုပ်တွေရဲ့အကြောင်းခရီးစီတွင်းကြအတီးကြနန်းနေအကျေတဝင့်ပြောတဲ့ဟာပေါ့နော်အဲ့ဒါ CV ပေါ့ resume ဆိုတာကျတော့ကျွန်တော်တို့အလုံးနဲ့ဆိုင်တဲ့ skill set လောက်ကိုပဲအချင်းချုံပြီးတော့တိုးရင်းလို့ရှင်ပြောတဲ့ဟာမျိုးပေါ့စင်ကူမှာတော့ resume ကိုပို့ပြီးတော့သဘောကျပါတယ်အဲထားပါတော့ CV ပဲဖြစ်ဖြစ် resume ပဲဖြစ်ဖြစ်ဘာနဲ့ပဲရေးပြီးတော့အလုပ်ရှောက်ပေါ့နော်ကျွန်တော်အကြံပေးချင်တာတော့မြန်မာပြည်က made to design တွေကရောင်းတဲ့ CV form လောက်ကို
ဖြည့်ပြီးတော့ကိုကအလုံးလျှောက်ပြီးတော့အလုံးရမယ်ထင်တော့တင်မှားသွားပါလိမ့်မယ်။ဘာလို့လဲဆိုတော့အဲ့ဒီမှာရန်ကုန်တို့မြန်မာပြည်တို့မှာရောင်းတဲ့မိတူဆိုင်တွေကဒီ CV form တွေကအကျမ်းမြင့်ပေါ့နော်အားလုံးရေဘူးရသုံးလို့ရအောင်လုပ်ထားတဲ့ form တွေပါအဲ့တော့သူ့မှာရေးထားတဲ့ကွက်လက်တွေတို့ form တွေကအလုပ်တိုင်းအတွက်တင့်တော်မှာမဟုတ်ပါဘူးအလုပ်မှာရေးကြီးတဲ့ skill တွေကိုလည်းအဲ့မှာဖြည့်ခိုင်းချင်မှာဖြည့်ခိုင်းမှာပါအဲ့တော့ကျွန်တော်အကြံပေးချင်တာကအလုပ်10ခုလျှောက်ပြီဆိုရင် resume ဖြစ်ဖြစ် CV ဖြစ်ဖြစ်10ခုလောက်ရှိတင်ပါတယ်ကိုလျှောက်တဲ့10ခုလုံးကသူ nature ချင်းမတူဘူးဆိုရင်ပေါ့နော်လျှောက်တဲ့ position တွေကလည်းမတူဘူးဆိုအဲ့တော့ကိုယ့်ဘာသာကို CV ရေးပါရေးတဲ့ format ကလည်းတစ်ခုနဲ့တစ်ခုကွဲပြားလို့ရတယ်နောက်ပြီးတော့ကိုရေးတဲ့ပုံစံတွေက job တစ်ခုချင်းစီရဲ့လိုအပ်ချက်ပေါ်ကိုတည်ပြီးတော့အသားပေးရေးပါတချို့ကြတော့ရှိတယ်ဒီ CV တစ်ခုလည်းရေးပြီးတော့ကြတော့အဲ့တစ်ခုလည်းနဲ့ရှိသမျှအလုပ်တွေအကုန်လုံး live shot ရှောက်ပြီးတော့ကြတော့ငါအလုပ်လျှောက်တာကြာပြီဒါပေမဲ့ interview လည်းတစ်ခုမှမရဘူးဘာလို့ပြောတာတော့ကိုယ့်ဘက်ကနည်းနည်းလွန်နေတော့ထင်ပါတယ်ခုန CV ဆိုတာကြတော့ cover letter ရဲ့အကျယ်တွင်းရေးတဲ့ဟာပေါ့နော်ဟိုမှာရေးခဲ့သမျှဟာတွေကိုပဲဒီမှာအသေးစိတ်ဒေတာပြန်ရေးမယ်ရေးပြီးသွားရင်ခုနနော် additional skills တွေပေါ့ကိုကဘယ်လို language ကိုEnglish စာကိုဘယ်လိုပြောနိုင်လဲဒါမှမဟုတ်တခြားနိုင်ငံခြားဘာသာစကားတစ်ခုကိုဘယ်လိုပြောနိုင်လဲလူတွေနဲ့ဆက်ဆံရေးဘယ်လိုကောင်းလဲဘယ်အသင်းဖွဲ့မှာက volunteer လုပ်ဖူးတယ်တို့နောက်ကားမောင်းတက်တယ်တို့ရှိသမျှကိုယ့်ကိုထောက်ကူပြုမဲ့ skill တွေကိုပေါ့နော်အကုန်ထည့်ပြီးရေးတင်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကကြတော့ကျွန်တော်ကိုယ့်ရဲ့ညှော်မှန်းလာစာပေါ့နော်ညှော်မှန်းလာစာရေးတဲ့အချိန်ကျရင်ကိုလိုချင်တဲ့ amount တစ်ခုကိုတော့ထည့်ရေးလိုက်ပြီးသွားရင်ဝင်စားကွင်းပိတ်နဲ့ negotiable လို့ရေးတာ interview ရဖို့ခွင့်ရေးကိုပိုပြီးများလာရလို့ထင်ပါတယ်နောက်ပြီးသွားရင်ကိုယ့်ရဲ့ contact details တို့ address တွေတို့ကိုယ်ဆက်သွယ်လို့ရတဲ့အချိန်တွေကိုလည်းထည့်ဖို့မမေ့ပါနဲ့ကျွန်တော်ဒီဗီဒီယိုရဲ့အောက်ကfirst comment မှာကျွန်တော်အားလုံးလေ့လာလို့ရအောင် free template website တချို့ကိုကျွန်တော်ထည့်ပေးထားပါမယ်ဘယ်သူပဲဖြစ်ဖြစ်အလုပ်ရှာနေတဲ့လူတွေအားလုံးအလုပ်ရကြပါစေလို့ဆုတောင်းပေးပါတယ်နောက်ဗီဒီယိုမှာဆက်တွေ့မယ်ဒီဗီဒီယိုကြိုက်တယ်ဆိုရင်တော့ like and share လေးလုပ်ပေးပါbye bye